စံသားအတွက်ချွေတံနေတုံးလားပိုများပြီးပိုတံနေမစ်ကောင်းစိုးကြီးပြန်ဖြစ်တုံးထုတ်သိပျော်ပြောင်းနှူးညံ့တဲ့စံခေတာအတွက်မစ်မောင်ဖန်တီးကိုအဆာမကျွေးရသေးဘူးလားဟလာမောင်ရဲ့ကြိုရောက်နေတာပဲအဲ့ဒါလေးတော့လှုပ်ထားအောင်မှာပေါ့မကြုံခလေးကြီးရရေစာနေတဲ့ပုံမှန်ဟလာသားလေးရေစာနေတဲ့ပုံမှန်ရေလေးပါလေးလဲတိုက်လိုက်အောင်မောင်ရဲ့ဒါဒီနေ့အလုပ်တွေနည်းနည်းများနေလို့မနက်မှမနက်မှဆက်မယ်ဆိုပြီးစဉ်းစားထားတာ။အေးပါအေးပါ။တားလေးခုပါလုပ်နေလဲ။ရေစနေကြားရနော်။ဩ။ဘာမှမဟုတ်ပါဘူး။အခုမှညစာစားပြီလို့ပကံစေးနေတာ။ကြောက်ရမလုပ်ပေးဘူးလား။ဟော။ကြောက်ရုံမမေရဲ့ပြန်မလာသေးဘူး။တားခဏနေသွားကြိုအောင်ပါ။ तू ရုံမပေါ့အချိန်မရှိတော့တဲ့။ဟဲ့ तू ကအမြဲတမ်းအဲ့လိုနောက်ကျနေကြလား။ဩ။အမြဲတမ်းတော့နောက်မကျပါဘူးမေရဲ့တခါတလေပါ။ตาไอ้สายตอกอยู่โอ้ตูลุบไปเหรอล่ะลุบไปบาระเมยตาเนาะตาไอ้ลาไรตาโหมีโหจองนูมาตึ่ๆนี่อ่ะไม่หุบเตื้อวตะคู่สู่เมยก็บอกเมยกูไรบอกเมยเอ้มาเมยบ้าไม่ผิดบ่าวตาอ้าได้เฉยเนี่ยตู้ถ้าปูมาณีรอซ้าโพตอกโพกูไรลุบไปผิดแต่ตะบอว่ะย่ามะล่ะแม่งมากิสะแม่งมาไปลุบออกมาบ่ตูอ้าๆมาอ้าๆตาลุบไปเสียอาจารย์ไม่สิบูตาไอ้ลูกนี่ไล่ลุบไปเนาะตาโหอยากจะเดียวโหลตูไม่เทนเนาะบูแกงาเปล่าจ้าล่ะอ๋อเอ็มมาเมยจ้าเลยโอ้จ่อเปลี่ยนลาบีล่ะม้องโฟนเสร็จแล้วมุม้องลาจูมาบ่ทะลีลาทะลีม้องฟันดี้ก็อาสาไม่ช่วยได้อยู่ล่ะล่ะမောင်ရဲ့ကြိုရောက်နေတာပဲအဲ့ဒါလေးတော့လှုပ်ထားအောင်မှာပေါ့မကြုံခလေးကြီးရရေစာနေတဲ့ပုံမှန်ဟလာသားလေးရေစာနေတဲ့ပုံမှန်ရေလေးပါလေးလဲတိုက်လိုက်အောင်မောင်ရဲ့တကယ်တော့စိတ်ညစ်ပါတယ်ဒါလေးတော့မလုပ်ပေးနိုင်ဘူးလားမသိဘူးအော်မေဟဲ့ကြုံမှုတွေဘာစကားပြောရလဲဘာမှမဟုတ်ပါဘူးဒါမနေ့ဖန်ကြရင်ဖုန်းဆက်လိုက်မယ်နော်ဒါမမေပြောမယ်နားထောင်ပိတ်ရကြလို့ရှင်ตาတို့မြောက်ဆိုတော့မမေရှိလာခဲ့ပြောစရာရှိတယ်ဟုတ်ကဲ့ပါမေလာခဲ့မယ်เนาะဒါပဲเนาHello. Hello, Mima. Go ba. Go sao mi? Xin bei yao na le. Xin bai xiao lou kai da le. Ma nei ma lou lou ni le, yin ne. Ba mu de kaung mi u, ga ma nei nai naw u lo, ga mi u pyo ka da be. A la so le, xin ma xin lou le, ba le jama ai paung ka da le. Ga mi u taung na, mi ya pe ma ma pe da. Ai lo ai u paung da bo, Mima ye. Xin jama bo to to yet sat da be. A khu jama ba lao taung dokha yao ni le, xin ti la. Min ya le ko a, mi u ta mi ga bo lou kai dong ma la, ma so ba u.ရှင်ပေါ်ရှောက်ပြောမနေနဲ့တော့ရှင်အခုမြင်မြင်ပြန်လာပြီးရှင်ပြဿနာရှင်လာရှင်းတော့အဲ့ုံလေးလေအသေးသမားတွေခဏခဏလာတောင်းနေပြီးတော့ပေးရမယ့်အတူတွေကလည်းများနေပြီကြာရင်ကျမဒုက္ခရောက်တော့မယ်မင်းရလေငါဒီနေ့မင်းကိုပြစ်မထားပါဘူးငါပေါ်လာတဲ့ကောင်စီကနေစုံစမ်းထားပါတယ်မင်းငယ်ချင်းဖြစ်ရှင်းပေးရစို့ကြောက်မှုတွေမလားကြောက်ပေးရဆိုတာလေဒီလအတွက်ပဲလေနောက်လာရင်ဘလို့လောက်အောင်မလဲပြောအခုတော့မှလေကြောက်တော်တော်အားနာဖို့ကောင်းနေပြီရှင်သိလားနောက်လိုက်တော့မဖူပါနဲ့ကွာဒီမှာငါလှုပ်ချိုးစားနေပါတယ်မင်းတင်ငယ်ချင်းလည်းပြောလိုက်ငါကျေးဇူးတင်တယ်လို့သူ့ပစံတွေကိုလည်းဆက်ဆက်ပြန်ဆက်မယ်လို့အခုတော့ငါခဏရှောင်းနေမှရမှာပေါ့မိမရမင်းအောင်ချာတထည်ကြီးဖြစ်နေပြန်လာခဲ့မယ်ဟုတ်ပြီလားဒါပဲနော်ဆောင်းမြို့ဆောင်းHmm.
Hello. Hey, Tai. What's that? I'm going to down here. Don't think I'll see it. Hold on. Hey, I'm going to down here. Hey, Bill. Hey, I'm going to down here. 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 Nampaknya bagi tak ingat ni ada. Tak kuku tu ni, jangan sahaja macam ni. Nampak engkau kau lari kasih kasih lembut dekat. Nampak kau jauh ni. Di mana dia? Ngah biar biar mana. Aku pilih ni dekat sah. Bawa dia di mahuk mana. Nampak ngah elu elu elam elu ni. Nampak ngah biar elu biar mana. Biar. Saya cakap di mana? Ngah aku lay aku ni lay down ni mana? Kena lihat ha. No. Macam apa lah? Macam apa ni? Apa bawa dia ni mana ni? Nampak biar ejak sama, pay sama, ngah mahu ejak siapa? Asal dia asal dia siapa mana ni ke lah? But when you say, you don't have to go to the house. Kanali, say sure. No, I'm not going to go to the house. Kanali, I'm not going to go to the house. Kanali. What's your name? Huh? What's your name? Dilua, I'm not going to go to the house. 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 Mali, I'm not going to go to the house. Sorry, I'm not going to go to the house. I'm not going to go to the house. What's your name? นี่อะไรดีเอเอสบอกท่องไม่รู้เปล่าดีเอเอสบอกเลยมันนี่ภาษาเดียบ้าหรือเปล่านี่มีภาษาเดียบ้าหรือเปล่างั้นมีแบบปีท่าเลยเอามือเนี่ยปีท่าเลยนี่มันยังไงนี่มีภาพเดียวท่าเลยแต่คู่กู้สวยตัวเอวช้างไม่แบบรู้เปล่าท่าเลยไอ้ได้แล้วกว่าดีฮะไม่เนาะรู้ว่าไม่ช้างไหนมาอู้ไม่ประมาณนี้มาเลยเนี่ยตัวมีอะไรมาบอกลูกอ้าวตัวไอ้ดีบอกฮะไม่มานี่ตัวรู้เนาะอาทิตย์แค่นี้แหละก็ไม่มีเนี่ยงั้นมีอะไรต้องมาทำที่ไ
ငါလေးသိလားနေကိုတရားဆိုပြီးတော့နေနဲ့နေမပိုင်ဆိုင်မရအောင်ချူးတပြားမှမကြအောင်ယူပြကိုယ့်ဘက်ကိုယ်ပဲကြည်တက်တဲ့ယောက်ျားမစပယ်ပြောချင်ရှိလို့ပါပြောလေမမစပယ်မှာပါမမ client မအီလိုလက်ထဲရောက်ကစပယ်မှာပါဘလို့ဖြစ်တာလဲစပယ်ကဟေမကိုပြောပြနေရအောင်မအီကနားထောင်နေရဒါပေမဲ့ဘယ်သူပဲဟောဆိုမပြောပါဘူးမမရေဘာပဲဖြစ်ဖြစ်အပြောဆိုစင်ကြင်မပေါ့ထားလိုက်ပါတော့အခုဖြစ်ပြီးတာကြီးလည်းပြီးပြီဆိုတော့အခုကိစ္စကိုသင်္ကန်းစာယူပြီးတော့နောက်ကိုအခုလိုမျိုးမဖြစ်အောင်လို့တော့ထိမ့်သိမ့်ရမယ်နော်ဟုတ်ကဲ့မမမစပယ်တခုတိထားတာလေမအီတို့အကြောင်းဆုံးပြောပြလိုက်တာမတဲဆိုတဲ့မတဲဆိုလို့ဇီကနေပဲဒီဇိုင်နာကိုဆက်ကြအောင်တိသွားတာဆက်ပဲအလုပ်ပြန်လုပ်လိုက်တော့နော်ဟုတ်အမပြောစရာတခုရှိလို့အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့တဲစုစီကိုအမရဲ့လူပါဆိုပြီးတော့ဖုန်းဆက်တဲ့လူရှိသေးလားရှမ်းဟုတ်အမမရုံးအားဆိုပြီးတော့ဖုန်းဆက်လာတဲ့လူတယောက်တော့ရှိရဲ့မမဘာပဲဖြစ်ဖြစ်တဲစုရဲ့အမတို့အလုပ်ကအပြိုင်ဆိုင်ရမ်းများတယ်တဲစုလည်းအလုပ်လုပ်နေတဲ့သူတယောက်ပဲဒီလောက်ကတော့နားလည်မှာပေါ့အခုကအမလာအောက်ကလူပါဆိုပြီးတဲဆုစီကိုဖုန်းဆက်ပြီး information လမ်းတောင်းတာ။တဲဆုဘက်ကဖြစ်နိုင်မဖြစ်နိုင်စဉ်းစားတဲ့တယ်လို့မထင်ဘူးလား။